ကျွန်တော်ရဲ့ channel ကို subscribe လုပ်ပြီးပုံမမိနေတော့ဘဝဒါရိုက်တာကိုတုံ့ပြုပြီးတော့နောက်ခံဘယ်လိုပြောင်းရမလဲပထမဆုံးတင်ပြောင်းချင်တဲ့ video file နဲ့နောက်ခံအတွက်တုံ့ပြုချင်တဲ့ video file သုံးဟုတ်တက်ပုံကို import လုပ်ပါတင်ပြောင်းချင်တဲ့ video file ကိုအောက်မှာထားပြီးနောက်ခံအတွက်အသုံးပြုချင်တဲ့ video file သုံးဟုတ်တဲ့ပုံကိုအပေါ်မှာထားပါတင်ပြောင်းချင်တဲ့ video file နေရာကိုတစ်ချက်ပြန်နှိပ် designer နေရာကိုတစ်ချက်ပြန်နှိပ်လိုက်ပါ PIPDESIGNER နေရာတစ်ချက်ပြန်နှိပ်CHROMAKEY နေရာတစ်ချက်ပြန်နှိပ်။အောက်ကခဲရံပုံစံနေရာကိုပြန်နှိပ်။ဗီဒီယိုရှိတဲ့နေရာကိုတစ်ချက်ပြန်နှိပ်လိုက်ပါ။အစင်းရောင်ကွက်လေးကိုဂျန်စီနေတွေ့တာကြောင့်ဒီရောင်စုံကလာဝိုင်းလေးရဲ့အောက်ကဟာတွေကိုပြောင်းလဲပြီးလိုက်ပါ။အဲ့ဒါဆိုနောက်ခံပြောင်းတာပြီးပါပြီ။ Okay နှိပ်လိုက်ပါ။ကျွန်တော်ရဲ့ channel ကို subscribe လုပ်ပြီးပုံမမိနေတော့